လူမှုကွန်ရက်ပေါ်မှာပုံမှန်မှုဖြစ်ပြီးနောက်ပိုင်းရက်ပေါင်းများစွာပျောက်ဆုံးနေတဲ့ဝက္ကနာခေါင်းဆောင်ပရီကိုစင်ကတော့အခုသူ့ရဲ့ဗီဒီယိုတချို့ထွက်ပေါ်လာပါတယ်။သူဟာဘယ်လာယူမန်နမိတ်ထဲမှာရှိနေတယ်လို့ယူဆရပါတယ်။ဝက္ကနာခေါင်းဆောင်ပရီကိုစင်ကဘယ်လာယူမှာဘာတွေလုပ်နေလဲဆိုတာကိုလည်းအဲ့ဒီဗီဒီယိုမှာပြောတော့ပါလေ။ဘာတွေလုပ်နေလဲဆိုတော့သူတို့ကဘယ်လာယူစစ်တပ်ကိုအကောင်းဆုံးလေ့ကျင့်ပေးနေတယ်တဲ့။ဘယ်လာယူစစ်တပ်ကိုရုရှားစစ်တပ်ထက်ပိုတောင်လေ့ကျင့်ပေးမယ်ဆိုပြီးဝဂနာတက်ခေါင်းဆောင်ပရီကိုစင်ကပြောပါတယ်ပရီကိုစင်ကဘယ်လာယူစစ်တပ်ကိုလည်းကမ္ဘာမှာအမေရိကန်ပြီးရင်ဒုတိယအကောင်ဆုံးစစ်တပ်ကြီးဖြစ်အောင်ကူညီပေးဖို့ဒီနေရာကိုကျွန်တော်တို့ရောက်လာတာပါရေးကြည့်တာကဘယ်လာယူစ်မျိုးသမီးတွေကိုလေလေဆယ်ဆယ်ဆက်ဆံဖို့လုပ်မယ်ဆိုပြီးပြောပါတယ်ဘယ်လာယူစ်ဒုတက်တွေကိုတင်နေရပြီးပြီးတာနဲ့အာဖရိကကိုသွားရောက်တာဝန်ထမ်းဆောင်ရပါမယ်ယူကရိန်းစစ်နေပြီးမှာတော့ကျွန်တော်တို့ပါဝင်ခွင့်မရှိတော့ပါဘူးဒါပေမဲ့အခြေအနေမဟန်လို့ကျွန်တော်တို့အကူအညီပြန်တောင်းတဲ့အချိန်တော့ရောက်လာနိုင်မယ်ဆိုပြီးပီကိုစင်ကပြောပါတယ်ပီကိုစင်ကပြောရဆိုရင်သူတို့ကသမ္မတပူတင်ကတဖန်ပြန်လဲပြီးတော့ယူကရိန်းရှေ့တန်းမှာဝဂနာတက်တွေကိုတာဝန်ပေးမယ်ဆိုရင်အချိန်မရွေးပြန်ဝင်ဖို့သဘောထားအနေထားကိုတွေ့ရပါတယ်ပီကိုစင်အနေနဲ့လည်းဘယ်လာယူစ်ထက်ပြောရရင်ရုရှားမှာနေရတာကိုပိုပျော်ပုံရပါတယ်လက်ရှိအချိန်မှာတော့ဖြစ်နိုင်တဲ့အခြေအနေချို့ကြောင့်သူတို့ကဘယ်လာယူမှာနေရတာပါဒါမဲ့ပရီကိုစင်ကတက်တွေကလောလောဆယ်အာဖရိကမှာရှိသလိုအရှေ့လက်ပတ်နိုင်ငံတွေမှာလည်းတက်ပြန့်ချထားပါတယ်ဝက္ကနာတက်တွေကဘာလုပ်လဲဆိုတော့အာဖရိကစစ်မြေပြင်မှာစိန်တွင်းတွေကိုဆောင်းလျှောက်တယ်နောက်ပြီးတော့စစ်နယ်ရှင်တွေကိုလည်းတစ်ဖက်တစ်နှမ်းကကူညီမှုတွေလုပ်တယ်သူတို့ငားတဲ့ဘဲချင်းစားတက်ကိုမဆိုးသူတို့ကလိုက်ပြီးတိုက်ပီးတယ်အစိုးရပဲဖြစ်ဖြစ်တပုံဝင်းဖြစ်ဖြစ်ဝက္ကနာတက်တွေကသူတို့ကိုပတ်စံပေးငားတာနဲ့လိုက်တိုက်ပီးတယ်အရှေ့လက်ပိုင်းဒေသတွေမှာဆိုရင်သူတို့ကရေနယ်တွင်းတွေကိုဆောင်းလျှောက်တယ်တဲကန်နေရတပုံတွေတဲကန်နေရဓမြတွေကိုသူတို့ကနှိမ်နှင်းပေးတယ်။ဒါကြောင့်အရှိလေပန်းနိုင်ငံကစော်ဘွားတွေဟာဘယ်လာယူတက်အဲ့ဒီဝဂနာတက်တွေကိုလက်ဆွဲထားတာပါ။ပေကိုစင်ကအဲ့ဒီကရတဲ့ဝင်ငွေတွေနဲ့တော်တော်လေးကိုကြီးပွားချမ်းသာနေတယ်လို့ဆိုပါတယ်။မျိုးချစ်စိတ်ရှိတဲ့ရုရှားမျိုးသမီးတွေအနေနဲ့ပညာနဲ့အလုပ်မရှာခင်မှာပဲအင်တော်ပြုတ်ပြီးခလေးမှုတင်တယ်လို့ရုရှားကျန်းမာရေးဝန်ကြီးမီခဲလ်မူရာချက်ကပြောပါတယ်။လို့ပြောလို့ဆိုတော့ရုရှားမျိုးသမီးတွေအနေနဲ့ပညာတွေသင်တယ်လုပ်ငန်းခွင်လန်းတွေမရှာဘူးခင်မှာအင်တော်ပြုတ်ခလင်းမှုဖွားတဲ့အလုပ်ကိုအရင်လုပ်တင်တယ်လို့သူကပြောလာတာပါဇူလိုင်18ရက်ကရုရှားလွတ်တော်မှာအနာဂတ်ကျန်းမာရေးစီမံကိန်းနဲ့ပတ်သက်လို့ဆွေးနွေးပြောရမှာမီခဲလ်မူရာချာကိုကပြောလိုက်တာပါငယ်ရွယ်စဉ်မှာပညာရှာဝန်ရှာဆိုတဲ့ယူဆကခင်မမီတော့ပါဘူးဒါဟာခင်မမီတော့တဲ့1920ကလူတွေရဲ့အယူဆဖြစ်သွားပါပြီကျွန်တော်တို့လက်ရှိအရေးကြီးတာကပညာနဲ့လောက်ဝရှာခင်မှာအင်တော်ပြုတ်ခလေးမွေးဖို့အရေးကြီးပါတယ်။အင်တော်စောစောပြုတ်ခလေးမမြောက်မွေးတွေတောင်းပြီးအတွက်လူစွာအရင်မြစ်တွေပုံမထုံးကားလည်းဖြစ်ပါတယ်။ဒါအပြင်ယောက်ျားသားလေးတွေမွေးရင်တော့ပိုကောင်းတာပေါ့။ရုရှားစစ်တပ်ကြီးအတွက်လည်းခိုင်မာတောင်းလေးနဲ့အင်အားတစ်ခုရတယ်ဆိုပြီးသူကပြောပါတယ်။သူ့အနေနဲ့ဘလိုမျိုးစိတ်ကူးစိတ်ကနေအဲ့ဒီလိုပြောတာလဲဆိုပြီးတော့နိုင်ငံတကာပညာရေးလူအဖွဲ့အစည်းတွေကမေးခွန်းထုတ်ပြကြပါတယ်။နောက်ပြီးတော့တစ်ဖက်တစ်လမ်းကကြည့်ရင်ရုရှားမျိုးသမီးတွေရဲ့ငရွယ်စဉ်အချိန်ပညာရေးနဲ့စီးပွားရေးရှာဖွေမှုတွေပေါ်အနောက်အရှေ့အဟန့်တောင်မျိုးဖြစ်လာမလားဆိုတဲ့စိုးရိမ်ပူပန်မှုတွေလည်းထွက်ပေါ်နေပါတယ်။သူကထပ်ပြောပါတယ်ရုရှားလူအဖွဲ့စီကိုတိုးတက်စေလို့ရင်အမျိုးသမီးတွေအနေနဲ့ငရွယ်စဉ်မှာအိမ်တော်ပြုတ်ခလေးမှုဖွားခြင်းကိုအရင်လုပ်ဖို့လိုတယ်ပြလို့ဆိုပါတယ်။ငရွယ်စဉ်မှာအိမ်တော်ပြုတ်ခလေးမှုမယ်ဆိုရင်ခလေးလေး၅ရောက်ကိုမပူမပင်ကျန်းမာရေးကုန်ကုန်နဲ့ဆောင်းလျှောက်နိုင်မှာဖြစ်ပြီးပညာရှာလို့လုပ်ပြီးမှခလေးယူမယ်ဆိုရင်တော့တယောက်နှစ်ယောက်လောက်ပဲယူနိုင်နိုင်မယ်လို့ကျန်းမာရေးဝန်ကြီးကပြောပါတယ်။ရုရှားနိုင်ငံမှာအင်တော်စုတွေဟာခလေးယူမှုအရေးအတွက်အလွန်နှဲပါပါတယ်။စီးပွားရေးကျဆင်းနေတဲ့အချိန်မှာပြည်သူလူထုဟာခလေးတွေကိုအများကြီးမမွေးနိုင်တော့ဘူး။အဲ့ဒီအတွက်ကြောင့်တအိမ်တော်ခလေးတယောက်နှစ်ယောက်ပဲယူတော့တာဖြစ်ပါတယ်။ဒါကစီးပွားရေးကျတာကိုမပြောဘဲနဲ့လူတွေအနေနဲ့ဆော့ဆော့ဆီဆီအင်တော်ပြုတ်ခလေးမှုမယ်ဆိုရင်ခလေးပူရတယ်ဆိုပြီးအဲ့ဒီဝန်ကြီးကပြောလာတာပါငွေရွယ်နဲ့ခလေးမွေးခြင်းလို့ကိုမလုပ်တဲ့အတွက်ဒီနေ့ရုရှားလူဦးရေကြာဆင်းတာနဲ့ရင်ဆိုင်နေရတယ်လို့ပြောပါတယ်အမျိုးသမီးတွေစောစောခလေးယူလေအားလုံးအတွက်ကောင်းလေဆိုတဲ့အယူအဆကိုရုရှားလူအဖွဲ့စီမှာချပြစည်းရုံးသွားမယ်လို့ကျန်းမာရေးဝန်ကြီးကထပ်ပြောပါတယ်ယူကရိန်းရထားဗူဒယုံကိုရုရှားတပ်တွေကသိမ်းပိုက်လိုက်ပြီးခရိုင်းမီးယားကျောက်ဆွဲစီးရေးလက်ချက်ပွင့်ဤမှာတဲ့မီးလောင်ပေါက်ကွဲမှုတွေဖြစ်နေတယ်လို့သိရပါတယ်ယူကရိန်းနိုင်ငံရှင်းရောက်ပိုင်းခါကစ်ဒေသကမော်ချန်နော့မြစ်ထားပူတိုင်ရုံကိုရုရှားတပ်ဖွဲ့တွေကသိမ်းပိုက်နိုင်ခဲ့တယ်လို့ရုရှားကာကွယ်ရေးဌာနကဇူလိုင်19မှာပြောပါတယ်။
ဒေသအများအပြားကိုပြီးခဲ့တဲ့စက်တင်ဘာကပြန်သိမ်းပိုက်ခဲ့တဲ့ယူကရိန်းဟာရုရှားဟာအဲ့ဒီနေရာဒီမှာထပ်မံစစ်ထိုးစစ်ဆင်နေပြီးတိုက်ပွဲတွေပြင်းထန်နေတယ်လို့ခုတင်ပြမှာပြောပါတယ်။အိုဒက်ဇာမြို့သားကစစ်ပဆိုင်ရာစေယုံတွေလောစာစီနဲ့ခဲယမ်းမိကြောက်သူလုံယုံတွေပြင်ကရီကုခရက်စ်ကအထီးသားကယူကရိန်းလက်တအခြေစိုက်စခန်းကိုလည်းရုရှားစစ်တပ်ကတိုက်ခိုက်ခဲ့တယ်လို့ရုရှားကာကွယ်ဝန်ကြီးဌာနကဆိုပါတယ်။ခရိုင်းမီးယားကျွန်းဆက်ကစည်ရေးလေးကျင်းအကွင်းမှာတော့ဇူလိုင်16ရက်နေ့ကမီးကြီးကျက်လောင်ခဲ့လို့အေရီးယားတွင်းမှာနေထိုင်သူတွေကိုဘေးလွတ်ရာရွှေ့ခဲ့ရပါတယ်။ကျေလောင်တဲ့ပေါက်ကွဲတန်တွေကြောင့်ကြောက်လန့်နေကြတယ်ဆိုပါတယ်။ပထမပေါက်ကွဲမှုကမနက်၄နာရီဝန်းကျင်မှာဖြစ်ခဲ့တာပါ။ဗရေးပေါက်တွေလှုပ်ရမ်းသွားတယ်၊ညာကောင်းကင်မှာတောက်ပတဲ့အလင်းရောင်တွေလေးနှိမ်သွားတယ်လို့အခြေချနေထိုင်ရနေရာကယာယီစခန်းမှာနေသူတွေကပြောပါတယ်။ခရိုင်းမီးယားကျွန်းဆက်မှာရှိတဲ့ကီရုပ်ခရိုင်တွေကစည်ရေးလေးကျင်းအကွင်းမှာလည်းမီးလောင်လို့လူ1000ကျော်ကိုဘေးလွတ်ရာရွှေ့ပြောင်းခဲ့ရပါတယ်။အနီးနာကဝေပြတဲ့နေကိုလည်းတွဲပိတ်ထားခဲ့ရတယ်လို့ဒေသန္တရအာဏာပိုင်တွေကပြောပါတယ်။တနင်္လာနေ့ကခရိုင်းမီးယားကျွန်းဆက်တဲ့ရုရှားနိုင်ငံကိုဆက်ထားတဲ့ဒဏ္ဍာရီနဲ့ပောက်ကွဲခဲ့ပါတယ်။ရုရှားဆိုရကဒီဖြစ်ရတဲ့ယူကရိန်းကိုပြစ်တင်ခဲ့ပြီးသမ္မတပူတင်ကလက်တော့ပြန်မယ်လို့ပြောပြီးနှစ်ရက်ကြာမှအကြောင်းပြချက်မရှိဘဲနဲ့ခုလိုမီးလောင်မှုတွေဖြစ်ခဲ့တာပါ။ဒါဟာရုရှားဘက်ကတိုက်ခိုက်မှုတွေဆိုတာအမှန်တရားပဲဖြစ်ပြီးအဲ့ဒီလိုတိုက်ခိုက်မှုတွေအတွက်ပြန်ပေးဆက်ရမယ်လို့ယူကရိန်းဘက်ကတော့ရုရှားကိုချင်းချောက်ထားတာဖြစ်ပါတယ်။လက်ရှိချိန်မှာတော့ယူကရိန်းတို့ကတံမြန်ထိုးစစ်ဆတ်နေပြီးရုရှားတပ်တွေကစုခွာနေရတဲ့အခြေအနေမှာရှိပါတယ်။ဒါပေမဲ့မြေပြင်မှာတွေ့နေရတဲ့သတင်းချက်လက်တွေအရရုရှားတပ်တွေကတခြားတစ်ဖက်ကနေပြန်လည်ချီတက်တိုက်ခိုက်နေတယ်လို့ယူဆရပါတယ်။ယူကရိန်းရှေ့တန်းမှာလက်ရှိချိန်မှာလက်နက်ခဲယမီကြောက်တွေကလည်းပြက်လက်လူနေပွားဖြစ်နေလို့အမေရိကန်ကပေးနေတဲ့ cluster bomb တွေကိုအသုံးပြုတယ်ဆိုပြီးရုရှားတို့ကဆွဆွဲထားပါတယ်။ယူကရိန်းကတော့အဲ့ဒီဆူဆွေးခြင်းနဲ့ပတ်သက်ပြီးဝန်ခံခြင်းဝန်မခံခြင်းမရှိပေမဲ့ရုရှားတွေကိုတက်လိုက်ဆုံးတိုက်ခိုက်သွားမယ်လို့ယူကရိန်းကာကွယ်ဦးစီးချုပ်ကပြောထားပါတယ်။မြန်မာအရေးတရုတ်ကတာဝန်ရှိတယ်လို့ပြည်တွင်းထောင်လိုင်းဌာန MI6 ကြီးကဲကပြောပါတယ်။ချန်နိုင်ငံမြို့တော်ပရဟောမှာသတင်းတော်တွေနဲ့တွေ့ဆုံခြင်းမှာပြည်တွင်းချေဆက် Sky News သတင်းဌာနကတရုတ်ကမြန်မာစစ်အုပ်စုကိုထောက်ခံနေတာဆွေးနွေးနေတာလားဆိုတဲ့မေးရန်မှုကိုပြန်လည်ဖြေကြားလိုက်ပြီးအောင်စရာကောင်းတဲ့ဒီတိုင်းပြည်မှာဘာတွေဖြစ်နေလဲဆိုတာမြင်ရတာတော်ဟုတ်စရာပါလို့သူကပြောပါတယ်။ MI6 ကြီးကဲ Richard Mohan မြန်မာနိုင်ငံကိုလုံခဲ့တဲ့နှစ်နဲ့ငယ်တော့ကလာလည်ခဲ့ဘူးပြီးခုတလောကြုံရတဲ့ချိန်ဒီပေါ်မှာတကယ့်ကိုကြည်ပွဲပွဲလို့ပြောပါတယ်။သူတို့ကဒီအစိုးရကိုထိတ်တန်းကထောက်ခံသူဖြစ်လို့တရုတ်ကတာဝန်ရှိပါတယ်။ဒီထောက်ပံ့မှုတွေကမရခဲ့ရင်လက်ရှိလုပ်နေတဲ့ပုံစံနဲ့လက်ပတ်နိုင်မယ်ဆိုတာမြင်ရဖို့ခက်ပါတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့မေလလောကတရုတ်နိုင်ငံဂျာယင်ဝန်ကြီးဂျင်ကန်ဟာနေပြည်တော်ကိုရောက်လာပြီးဟုတ်တယ်ဦးကြီးမြောင်းလည်းတွေ့ဆုံခဲ့ပါတယ်။ဒါအပြင်မြန်မာနိုင်ငံကအင်အားကြီးအိမ်ကြီးနိုင်ငံစကားရနေတဲ့နောက်ထပ်ထင်ရှားတာကတော့မြန်မာနိုင်ငံမက်ဒရီတန်ကြီးဆက်တွေ့ထားတဲ့ရထားလက်သစ်တစ်ခုပါ။ Sky News သတင်းဌာနရဲ့သတင်းတော်ချုပ် Stuart Ramsey နဲ့ဖွဲ့သားတွေဟာမြန်မာပြည်တွင်းကိုဝင်ရောက်ခဲ့ပြီးစစ်ဘေးနှိမ်ထောင်ရုံဖြစ်မှန်တွေကိုမျက်မြင်တွေ့ခဲ့ရပြီးဖြစ်ပြီးသူတို့ဟာတိုက်ပွဲတွေဖြစ်ပွားနေတဲ့နေရာနဲ့မနီးမွေးမှာတလားကြာပေါ်အောင်နေခဲ့တာလို့ဆိုပါတယ်။ကုလသမဂ္ဂအစိုးရတိုက်ပွဲတွေကြောင့်မြန်မာနိုင်ငံမှာအဲဒါလူတက်တမခွန်တန်းဦးမဲအိမ်မဲဖြစ်ခဲ့ရတယ်ဆိုပါတယ်လက်တလုံးမှာစစ်ပွဲနိုင်ကြောင်းမိလောင်ပျက်စီးသွားတဲ့ကိုရင်းသားကြီးတွေနေအိမ်တွေစာသင်ကျောင်းတွေဖျားကျောင်းတွေစီးပိကန်းတွေဆေးရုံတွေဖျက်ဆီးခဲ့တဲ့အပြင်အန္တရာယ်များလာတဲ့အဆိုပါနေရာတွေကလည်းထောက်ခွာသွားတဲ့လူဖွဲ့စည်းတွေကိုလည်းမှတ်တမ်းတင်ခဲ့တယ်လို့ဆိုပါတယ်တချို့ကတော့ယာယီကျေးရွာတွေဆောက်လုပ်နေထိုင်ပြီးအဲ့ဒီတွေကတယောက်ကတော့ကျွန်တော်တို့ကိုဘာကြောင့်တိုက်ခိုက်ချင်မှန်းမသိဘူးမယ်ဒီလိုမျိုးတစ်ခါမှမကြုံဘူးလို့ပြောပါတယ်